မင်္ဂလာပါပရိသတ်ကြီးဝေးဒီကနေ့မှာတော့2021ခုနှစ်ကထွက်ရှိထားခဲ့တဲ့စကားတကားကိုတင်ဆက်ပေးသွားရှင်ပါတယ်။စကားအစမှာဆိုတော့အီရှိကိုဆိုတဲ့ဂျပန်ကောင်လေးတယောက်ကိုကျွန်တော်တို့တွေ့နေရပါတယ်။သူဟာသူ့ရဲ့အမေနဲ့သူတနည်းအားကိုတွားနေတာဖြစ်ပြီးမိုးကလည်းတဲနေခဲ့ပါတယ်။ကောင်လေးကမြင့်အနားမှာကောင်မလေးတယောက်ကိုမြင်လိုက်ရပါတယ်။သူမစီမှာထီးမပါတာကြောင့်အီရှိကိုဟာသူမကိုကူညီဖို့အတွက်ကောင်မလေးစီကိုပြေးသွားခဲ့ပါတယ်။အီရှိကိုရဲ့အမေကမြင့်အနားမှာဘေကောင်မလေးကိုမှမမြင်တာကြောင့်သူ့ကိုတားဖို့အတွက်အနောက်ကနေလိုက်လာပါတယ်။ကောင်မလေးကအီရှိကိုဖက်ကိုလိုက်လိုက်တဲ့အချိန်မှာတော့သူဟာတတိမိလေတွားခဲ့ရပါတယ်။အီရှိကိုပြန်နိုးလာတဲ့အခါမှာတော့သူ့ရဲ့အမေဟာဒဏ်ရာရထားတာကိုတူတွေ့လိုက်ရပြီးအဲ့ဒီကောင်မလေးကလူသားတယောက်မဟုတ်ဘူးဆိုတာကိုကျွန်တော်တို့သိလိုက်ရပါတယ်။သူမကတကယ်တော့ဝိညာဉ်ဆိုးတယောက်ဖြစ်နေခဲ့ပါတယ်။နှစ်ပေါင်းများစွာကုံဆုံးလာခဲ့ပြီးအီရှိကိုကလည်းအရွယ်ရောက်လာခဲ့ပါပြီ။အီရှိကိုဟာငငယ်ကလေးကဝိညာဉ်တွေကိုအမြဲမြင်နေရတတ်ပြီးတော့အခုစင်တော့ဝိညာဉ်တွေမြင်ရတာကသူ့အတွက်ရိုးနေခဲ့ပါပြီ။သူဟာသူ့ရဲ့အနာဝန်းကျင်ကဝိညာဉ်တွေအားလုံးကိုမြင်နိုင်ပြီးတော့သူတို့ကိုအကူအညီတောင်းပေးနိုင်ပါလေ။အီရှိကိုကျောင်းကနေအိမ်ကိုပြန်လာတဲ့အခါမှာစင်တော့သူ့ရဲ့အခန်းထဲမှာထူးဆန်းတဲ့ကောင်မလေးတယောက်ကိုကျွန်တော်တို့တွေ့နေရပါလေ။အီရှိကိုတူမရှိနေတာကိုခံစားသိရှိနေတာကြောင့်ကောင်မလေးကအလွန်အံ့ဩတော်ပါလေ။ကောင်မလေးရဲ့နာမည်ကတော့ကူကီရွာပဲဖြစ်ပါလေ။ဒါပေမဲ့သူမကဝိညာဉ်ဆိုးမဟုတ်ဘဲနဲ့ဝိညာဉ်အုပ်ချုပ်သူတယောက်ဖြစ်ပါလေ။ဆိုလိုတာကတော့သူမဟာဝိညာဉ်ဆိုးတွေအားလုံးရဲ့တပ်ဖြတ်ရေးသမားဖြစ်နေခဲ့ပါလေ။အချင်းချင်းစကားတွေပြောဆိုနေကြရင်လည်းဝိညာဉ်ထိန်းချုပ်တဲ့လူကဒီအိမ်မှာဝိညာဉ်ဆိုးတကောင်ရှိနေတယ်ဆိုတော့ကိုတီးလိုက်ရတာကြောင့်အီရှိကိုကိုတိတ်တိတ်နေဖို့ပြောပါလေ။သူမဟာသူမရဲ့လက်ထဲကအရာတစ်ခုရဲ့အကူအညီနဲ့ဝိညာဉ်တွေကိုရှာဖွေပါလေ။အီရှိကိုကဒါအန်ဒီရရှိတဲ့ဝိညာဉ်တကောင်ဖြစ်မယ်လို့ထင်လိုက်ရတာကြောင့်သူ့ရဲ့မိသားစုကိုကယ်တင်ဖို့သူတို့စီချက်ချင်းပဲပြေးသွားခဲ့ပါလေ။အယားယာတိုင်းကပုံမှန်အတိုင်းဖြစ်နေပေမဲ့ရုတ်တရက်ဆိုသလိုပဲပေါက်ကွဲမှုတစ်ခုဖြစ်လာခဲ့ပြီးနေရာမှာအပေါက်ကြီးတစ်ပေါက်ဖြစ်ပေါ်သွားခဲ့ပါလေ။အဲ့ဒီအချိန်မှာဆိုတော့ကြီးမားတဲ့လက်တလက်ကအီရှိကိုရဲ့ညီမလေးကိုခေါ်သွားတာတွေ့လိုက်ရပါလေ။အီရှိကိုကလည်းသူ့ရဲ့ညီမလေးကိုကယ်ဖို့အတွက်အပြင်ကိုပြေးထွက်လာပါလေ။အပြင်ဖက်မှာကြီးမားတဲ့အမကောင်စွားကြီးတကောင်ကိုတွေ့လိုက်ရပြီးတော့အဲ့ဒီအကောင်ကအီရှိကိုကိုတတ်တော်ဖို့လုပ်နေခဲ့ပါလေ။ဒါပေမဲ့တစုံတစ်ယောက်ကသူ့ကိုတွန်းလိုက်ပြီးတော့သူ့ရဲ့အသက်ကိုကယ်ပေးလိုက်ပါလေ။ကယ်တင်ရှင်ဟာတခြားသူမဟုတ်ဘဲနဲ့ဝိညာဉ်ထိန်းချုပ်သူအမျိုးသမီးလေးပဲဖြစ်ပါလေ။သူမဟာမကောင်စွားကိုတိုက်ခိုက်ဖို့ဒီကိုရောက်လာခဲ့တာဖြစ်ပြီးတက်တော်ကိုရှင်းထုတ်ကအီရှိကိုရဲ့ညီမလေးကိုကယ်တင်လိုက်ပါလေ။အဲ့ဒီနောက်မှာဆိုတော့ရူကီရာကဒီမကောင်စွားဟာဝိညာဉ်ဆိုးတကောင်ပဲလို့အီရှိကိုကိုပြောပြပါလေ။ဒီဝိညာဉ်ဆိုးရဲ့နာမည်ကတော့ဟော်လိုပဲဖြစ်ပါလေ။သူဟာအီရှိကိုရဲ့ဝိညာဉ်ဆွမ်းအားဆွဲဆောင်မှုကြောင့်ဒီကိုရောက်လာတာပဲဖြစ်ပါလေ။ရူကီရွာနဲ့အီရှိကိုတို့အချင်းချင်းစကားပြောနေကြစဉ်မကောင်းစွာကရူကီရွာကိုပြန်လဲတိုက်ခိုက်ခဲ့ပါလေ။ရူကီရွာကိုစားတော့မဲ့အချိန်မှာသူမကပဲသူ့ရဲ့ပါစပ်ကိုဖွင့်မရအောင်လုပ်လိုက်ပါလေ။ရူကီရွာကမကောင်းစွာကိုတိုက်ခိုက်ဖို့တွားတဲ့အခါမှာတော့မကောင်းစွာကသူမကိုဖမ်းလိုက်ပြီးသူ့ရဲ့ပါစပ်နဲ့သူမရဲ့ဆွမ်းအားတွေကိုစတင်ဆုပ်ယူခဲ့ပါလေ။ဒါပေမဲ့ရူကီဝါဟာမောကာထာတချို့ရွတ်လိုက်ပြီးတော့သူမရဲ့မောအစွမ်းနေတဲ့အတူသူမကိုသူမကယ်တင်လိုက်ပါရီအကျိုးဆက်အနေနဲ့မကောင်းစွာကရူကီဝါရဲ့အနာကနေဝေးရကိုလွင့်သွားခဲ့ပါရီအီရှိကိုကရူကီဝါဒဏ်ရာရသွားတယ်လို့ထင်သွားခဲ့ပြီးသူမရဲ့အနာကိုကတ်သွားပါရီရူကီဝါကလည်းမင်းစီမှာဝိညာဉ်ဆွမ်းအားတွေရှိနေတယ်ဆိုတာကိုကျွန်မသိနေတာကြောင့်ဒီမကောင်းစွာကိုတတ်နိုင်တဲ့လူကမင်းပဲဆိုပြီးအီရှိကိုကိုပြောလိုက်ပါရီသူမကတီမင်းနဲ့ဖျားဆွမ်းအားတွေကိုပေးမယ်လို့သူ့ကိုပြောပါရီဒီလိုဆိုတော့သူဖြစ်ချင်းတဲ့အချိန်အတိုင်းဝိညာဉ်တကောင်ဖြစ်ပြောင်းလဲနိုင်ပြီးတော့ဒီလိုမကောင်းစွားတွေကိုတတ်နိုင်မှာပဲဖြစ်ပါလိမ့်။အဲ့ဒီအချိန်မှာမကောင်းစွားကသူတို့စီကိုလာနေတာကိုမြင်လိုက်ရပါလိမ့်။ရူကီရွာဒါကိုမြင်တဲ့အခါမှာတော့အီရှိကိုကိုတူမရဲ့ဓာရှင်နဲ့ထိုးလိုက်ပြီးတူမရဲ့ဆွမ်းအားတွေအားလုံးကိုပြောင်းလဲပစ်လိုက်ပါလိမ့်။ရုတ်တရက်အယယာတိုင်းကအဖြူရောင်ပြောင်းသွားခဲ့ပြီးအရေးတစ်ခုကမကောင်းစွားကိုဖျက်ဝင်ပြေးသွားတာကိုတွေ့လိုက်ရပါလိမ့်။တကယ်တော့အဲ့ဒီအရေးကအီရှိကိုရဲ့ဝိညာဉ်ဖြစ်နေခဲ့ပါလေ။မကောင်းစွာကသူ့ကိုအလွန်ဒေါရထွက်နေခဲ့ပြီးအီရှိကိုကိုတိုက်ခိုက်ဖို့ရှောက်လာပါလေ။ဒါပေမဲ့အီရှိကိုကခုံပြေးသွားခဲ့ပြီးမကောင်းစွာကိုတိုက်ခိုက်ကနှစ်ပိုင်းဖျက်ပြစ်လိုက်ပါလေ။မကောင်းစွာကြီးကလည်းတိသွားခဲ့ရပါလေ။အဲ့ဒီနောက်စက္ကန့်ပြောင်းသွားခဲ့ပြီးအီရှိကိုရဲ့အိယာကိုတွေ့နေရပါလေ။သူဟာအိပ်ပျော်နေခဲ့ပြီးအခုဖြစ်ပျက်နေသည်။အာယယာတိုင်းကအိမ်မက်တစ်ခုတာဖြစ်နေပုံပေါ်ပါလေ။ဒါပေမဲ့သူအောက်ထပ်ကိုဆင်းသွားတဲ့အခါမှာတော့နေရံကြီးပေါက်နေတာကိုမြင်လိုက်ရပြီးအယယာတိုင်းကတကယ်ဖြစ်နေတာကိုတွေ့ခဲ့ရပါတယ်။ဒါပေမဲ့အီရှိကိုရဲ့မိသားစုကတော့ဒါဝီကိုမမတ်မိတော့ဘဲနဲ့ကုံကားတစည်းကနေရံကိုဝင်တိုက်သွားတယ်လို့ပဲထင်နေကြပါတယ်။အီရှိကိုတယောက်ထဲကတာအယယာတိုင်းကိုမတ်မိနေခဲ့ပါတယ်။အီရှိကိုကလည်းအားလုံးကိုလစ်လျူရှုလိုက်ပြီးတော့ကျောင်းကိုတွားခဲ့ကသူ့ရဲ့အတန်းထဲမှာကျောင်းသူအသစ်တယောက်အနေနဲ့ရူကီရွာကိုတွေ့လိုက်ရပါတယ်။သူကိုမြင်လိုက်ရတဲ့အခါမှာတော့သူအံ့ဩသွားပေမဲ့ရူကီရွာကသူမကိုတိတ်တိတ်နေဖို့ပြောလိုက်ပါရီ
အဲ့ဒီနောက်ရူကီရွာဟာအီရှိကိုနဲ့အတူခေါမိုထက်ကိုတက်သွားခဲ့ပြီးသူ့ကိုသူမရဲ့စွမ်းအားတွေအားလုံးပေးခဲ့ကအခုသူမရဲ့ဝိညာဉ်ကိုပြန်မတော်နိုင်တော့ဘူးလို့ပြောပါရီသူမကသူမရဲ့စွမ်းအားတွေကိုပြန်ပေးဖို့အီရှိကိုကိုပြောပါရီသူမဟာသူမကိုဓာရှိနဲ့ထိုးလိုက်မယ်ဆိုရင်တော့သူမရဲ့စွမ်းအားတွေကိုပြန်ရနိုင်ပြီလို့ပြောလိုက်ပါရီဒါပေမဲ့အီရှိကိုကသူမပြောတာကိုနားမထောင်ခဲ့ပါဘူးဒါကြောင့်ရူကီရွာဟာသူ့ကိုတွန်းလိုက်ပြီးတော့သူမကိုသူမဓာရှိနဲ့ထိုးဖို့ကြိုးစားပါရီဒါပေမဲ့သူမမလုပ်နိုင်ခဲ့ပါဘူးအီရှိကိုဟာသူမထက်ပိုပြီးစွမ်းအားရှိနေတယ်ဆိုတာကိုရူကီရွာသဘောပေါက်လိုက်ပါရီဆိုလိုတာကတော့အီရှိကိုကအခုစင်တော့အလွန်စွမ်းအားကြီးနေပြီပဲဖြစ်ပါရီရူကီရွာဟာအီရှိကိုကိုနည်းနည်းလေ့ကျင့်ပေးလိုက်မယ်ဆိုရင်တော့သူဟာဝိညာဉ်ဆိုးကိုခုခံနိုင်လိမ့်မယ်လို့တွေးလိုက်ပါရီဒါပေမဲ့အီရှိကိုကတော့တာမန်ဘဝတစ်ခုကိုပဲနေရှင်နာကြောင်းဒီစိတ်ကူးကိုသဘောမချခဲ့ပါဘူးအဲ့ဒီနောက်အီရှိကိုအိမ်ပြန်လာတဲ့အခါမှာတော့ရူကီရွာကသူ့ရဲ့ဗီဒီယိုအထဲမှာရောက်နေတာကိုတွေ့လိုက်ရပါရီသူဟာမင်းဒီမှာမလုပ်နေရလေမင်းဘာကြောင့်ထွက်မတွားတီးတာလဲဆိုပြီးမေးလိုက်ပါရီရူကီရွာကကျမမှာဘာအစွမ်းအစမှမရှိတာကြောင့်ထွက်မတွားနိုင်ဘူးလို့ပြန်ဖြေပါရီသူတို့ရဲ့စကားပြောနေတဲ့ရုတ်တရက်အီရှိကိုရဲ့အဖေရောက်လာပါရီသူ့ရဲ့အဖေကအိမ်ထဲမှာကောင်မလေးတယောက်ရှိနေပြီးအီရှိကိုဝက်ထားတယ်လို့ထင်နေခဲ့ပါရီသူဟာဗီဒီယိုအထဲကိုကြည့်ခဲ့ပြီးမဲ့သူမဟာဝိညာဉ်အုပ်ချုပ်သူတယောက်ဖြစ်တာကြောင့်သူမကိုမမြင်ခဲ့ရပါဘူးအီရှိကိုရဲ့အဖေကသူ့ကိုတတိပေးပြီးထွက်သွားပါရီနောက်တနေ့မှဆိုတော့ရူကီဝါဟာသူ့ကိုမနဲ့အစောကြီးလာနိုးခဲ့ပြီးလီဂျီရဲ့အတွက်တနေရာကိုခေါ်တော်ပါရီဒါပေမဲ့အီရှိကိုကဒါကိုစိတ်ဝင်စားတာကြောင့်ကောင်းကောင်းမလုပ်ဆောင်နိုင်ခဲ့ပါဘူးရူကီဝါကသူ့ကိုတစ်သားဓာရှိတယ်လဲပြီးပြီးတော့ကန်တော်အမှုပညာကိုတင်ပေးပါရီသူ့မှာဘာအရေးအရှိမှမရှိသေးတာကြောင့်ရူကီဝါရဲ့ဓာရှိနဲ့ထိသွားပြီးတော့ဒဏ်ရာရသွားခိတ်ကရူကီဝါကိုအယူတယောက်လိုတိုက်ခိုက်ခဲ့ပါရီတစ်ဖက်မှာဆိုတော့ရန်ကြီးဆိုတဲ့ဝိညာဉ်အုပ်ချုပ်သူနောက်ထပ်တယောက်ကိုတွေ့နေရပါရီသူကရူကီဝါသူ့ရဲ့စွမ်းအားတွေကိုဆုံးရှုံးနေပြီးဒါကြောင့်သူမအပေါ်မှာသူရဲ့ထိန်းချုပ်မှုကလည်းပျောက်ဆုံးနေရတာပါလို့ခေါင်းဆောင်ကိုပြောပြပါရီခေါင်းဆောင်ကသူ့ကိုရူကီရာစီသွားပြီးတော့သူမရဲ့စွမ်းအားရည်နဲ့အတူပြန်ခေါ်လာခဲ့ဖို့အမိန့်ပေးပါရီရူကီရာရဲ့စွမ်းအားရည်ကိုလက်ခံရရှိထားတဲ့လူကိုတတ်ဖို့လိုအပ်မယ်ဆိုရင်လည်းတတ်လိုက်လို့ပြောလိုက်ပါရီနောက်တစ်ခါမှဆိုတော့အီရှိကိုကကျောင်းစင်းပြီးရနောက်အိမ်ကိုပြန်နေတာတွေ့နေရပါရီသူကသူ့ရဲ့အနောက်ကိုတရရောက်လိုက်နေတယ်လို့ခံစားမိလိုက်ပါရီဒါကြောင့်မင်းကပဲတူပဲဖြစ်ဖြစ်ကျွန်တော်ရှိကိုထွက်လာပါဆိုပြီးအခြေကြီးပြောလိုက်ပါရီရမ်ရှိကသူရှိနေတာကိုတူဘလို့တိတယ်လဲဆိုပြီးအလွန်အံ့ဩသွားပါရီအဲ့ဒီနောက်ဝိညာဉ်အုပ်ချုပ်သူရမ်ရှိဟာသူ့ရဲ့အရှိကိုထွက်လာခဲ့ပြီးရူကီရွာဘယ်မှာလဲလို့အမိလိုက်ပါရီအီရှိကိုကရူကီရွာအန်ဒီရဲ့ကြုံရလိမ့်မယ်လို့ခံစားမိတာကြောင့်သူ့ကိုလိမ့်လိုက်ပြီးတော့မတိဘူးလို့ဖြေလိုက်ပါရီဒါကိုကြားပြီးနောက်ရမ်ရှိကသူ့ကိုစိတ်တူသွားကဒါရှိနေတိုက်ခိုက်ပါရီဒါပေမဲ့တနီနီနဲ့အီရှိကိုကဘေးကင်းသွားခဲ့ပါရီမောဆဆန်တစုံတရာဟာဒါရှိရဲ့ဦးတီဖက်ကိုပြောင်းလဲလိုက်ပြီးတော့အီရှိကိုကလည်းဒါကိုအခွင့်အရေးယူကဒီနေရာကနေထွက်ပြေးလာခဲ့ပါရီသူကအင်ကိုအမြန်ပြေးပြန်လာခဲ့ပြီးရူကီရွာကိုမင်းအကြောင်းမေးလာတဲ့အမျိုးသားတစ်ယောက်နဲ့ကျွန်တော်တွေ့ခဲ့တယ်လို့ပြောပြပါရီရူကီရွာကလည်းသူတို့ဧကသူတို့နဲ့အတူမင်းကိုခေါ်သွားပြီးတော့ကျမကိုတက်ဖို့ရောက်လာခဲ့တာပါဒါပေမဲ့ကျမမင်းကိုလေ့ကျင့်ပေးပြီးတော့ဒီနေရာမှာကျမရဲ့မစ်ရှင်ကိုအဆုံးသတ်သွားမယ်လို့ပြန်ပြောပါရီနောက်တနေ့မှဆိုရင်တော့အီရှိကိုကသူ့ရဲ့စွမ်းအားတွေအကြောင်းအားလုံးသိနေတဲ့ကောင်လေးတစ်ယောက်နဲ့တွေ့နေခဲ့ပါရီအဲ့ဒီကောင်လေးရဲ့နာမည်ကတော့အီရှိတာပဲဖြစ်ပါရီသူ့ရဲ့စကားကိုကြားပြီးတဲ့နောက်အီရှိကိုကလည်းသူ့ဘလိုမျိုးသိနေတယ်လဲဆိုပြီးလန့်သွားခဲ့ရပါရီအဲ့ဒီကောင်လေးကတော့ကျွန်တော်မှဆိုရင်မင်းလိုပဲအစွမ်းတွေရှိပါရီကျွန်တော်ကဝိညာဉ်အုပ်ချုပ်သူတွေဖျက်ဆီးခဲ့တဲ့မျိုးနွယ်စုတစ်ခုကဖြစ်တယ်လို့ပြောပြပါရီအီရှိတာကအီရှိကိုကိုသူ့ရဲ့မောအစွမ်းတွေပြသခဲ့ပါရီသူကသူ့ရဲ့အစွမ်းနဲ့လေးနဲ့များကိုဖန်တီးပြခဲ့ပါရီသူ့ရဲ့မောများကိုမြင်ရပြီးတော့အီရှိတာကဝိညာဉ်အုပ်ချုပ်သူရန်ကနေအီရှိကိုကိုကဲတင်ပေးခဲ့တဲ့လူကသူ့ပဲဆိုတာကိုနားလည်လိုက်ပါရီအီရှိတာကဒီဝိညာဉ်အုပ်ချုပ်သူတွေကိုလက်စားရှိတဲ့နေရာမှာသူ့ကိုကူညီပေးဖို့အီရှိကိုကိုတောင်းဆိုပါရီအီရှိတာဟာသူ့ကိုချိန်ဆပေးမယ်လေအီရှိကိုကတော့မလုပ်သေးပါဘူးသူဒေါ်လာထွက်သွားစီဖို့အီရှိတာကခဲတလုံးကိုမြို့အထဲပြစ်လိုက်ကဒါကမြို့ထဲကိုမကောင်းစွာရောက်လာဖို့ခေါ်ပေးပါလိမ့်မယ်လို့ပြောပါရီရူကီရွာကမကောင်းစွာအကြောင်းသိသွားတဲ့အခါမှာတော့သူမရဲ့တငယ်ချင်းကိုကယ်ဖို့အပြေးရောက်လာခဲ့ပါရီသူမကအီရှိကိုရဲ့ခန္ဓာကိုယ်ကိုထိုးလိုက်ပြီးတော့လူသားတစ်ယောက်ကနေဝိညာဉ်ထိန်းချုပ်သူအဖြစ်ပြောင်းလဲလိုက်ပါရီသူတို့ကလမ်းအပေါ်ကိုချက်ချင်းပြေးသွားကြပြီးမကောင်းစွာတကောင်ကကလေးတစ်ယောက်ကိုတတ်ဖို့ကြိုးစားနေတာတွေ့ခဲ့ရပါရီမကောင်းစွာကပင့်ကိုတကောင်နဲ့အတူပြီးတော့သူ့မှာခြေထောက်တွေများစွာရှိပါရီအီရှိကိုကလည်းဒေါရပုံထထွားခဲ့ပြီးတော့မကောင်းစွာကိုတိုက်ခိုက်ခဲ့ပါရီမကောင်းစွာနဲ့အီရှိကိုတို့အပြင်းထန်တိုက်ခိုက်နေကြပါရီအီရှိကိုကိုမကောင်းစွာတတ်တော့မဲ့အချိန်မှာရမ်ဂျီကသူ့ရဲ့အထူးအမြတ်နှုတ်နဲ့ရလာခဲ့ပြီးအီရှိကိုကိုကယ်တင်လိုက်ပါရီအဲ့ဒီနောက်ရမ်ဂျီနဲ့အီရှိကိုတို့စတင်တိုက်ခိုက်ကြပါရီရမ်ရှိကအီရှိကိုကိုတတ်တော့မဲ့အချိန်မှာရူကီရွာကသူ့ကိုတားလိုက်ပါရီဒါပေမဲ့ရမ်ရှိကရူကီရွာဟာလူသားတယောက်ကိုကယ်တင်ဖို့ကြိုးစားနေတာကြောင့်စိတ်တူတွားခဲ့ပါရီအဲ့ဒီအချိန်မှာပဲဝိညာဉ်အုပ်ချုပ်သူရဲ့ခေါင်းဆောင်ဖြစ်သူရောက်လာခဲ့ပြီးသူကရူကီရွာရဲ့အကိုဖြစ်နေတာကိုကျွန်တော်တို့သိခဲ့ရပါရီသူဟာဘာပဲဖြစ်နေဖြစ်နေဒီကောင်လေးစီကမင်းရဲ့စွမ်းအားတွေကိုပြန်ယူရမယ်
ဒီအတွက်သူ့ကိုတပ်ပြရမယ်ဆိုရင်လည်းတပ်ပြလိုက်ဒါကဝိညာဉ်ကဘာကိုပြန်နိုင်ဖို့တခုထဲတော့နီလန်ပဲဆိုပြီးရူကီရွာကိုပြောပါရီဒါပေမဲ့ရူကီရွာကတော့အပြစ်မရှိတဲ့လူသားတယောက်ကိုမတက်ရှင်ပါဘူးရူကီရွာရဲ့အကိုကနောက်လာပြည့်မတိုင်ခင်သူမကဘာထဲပြန်မလာနိုင်ဘူးဆိုတော့သူကိုယ်တိုင်အီရှီကိုကိုတပ်ပြမယ်လို့တတိပေးပါရီအဲ့ဒီနောက်ရူကီရွာကလည်းအီရှီကိုရဲ့ဝိညာဉ်ကိုသူ့ကိုနားခေါ်သွားပေးပါရီအီရှီကိုကရမ်ဂျီနဲ့တိုက်ခိုက်ပြီးနောက်အတော်ကလေးတန်းရရနေခဲ့ပါရီရူကီရွာဟာသူမရဲ့စွမ်းအားတွေကိုပြန်ယူလိုက်ရင်တော့အီရှီကိုတည်သွားနိုင်တယ်လို့စိတ်ပူသွားခဲ့ပါရီဒါကြောင့်သူ့ရဲ့အသက်ကိုကယ်တင်နိုင်ဖို့သူမအကိုနဲ့အပေးအယူတစ်ခုလုပ်ခဲ့ပါရီသူမက Green Fisher ကိုတတ်ဖို့အတွက်ကျမတို့ကအီရှီကိုကိုအတုံးချမယ်ဒါပေမဲ့အပြန်အလှန်နေနဲ့မင်းကသူ့ကိုလွတ်ပေးရမယ်လို့ပြောလိုက်ပါရီရူကီရွာရဲ့အကိုကလည်းသဘောတူလိုက်ပေမဲ့ရမ်ရှီကတော့သဘောမချခဲ့ပါဘူးသူကရူကီရွာဟာဒီကောင်လေးရဲ့ထောင်လျှောက်ထဲကြာနေခဲ့ပြီးသူမကအီရှီကိုကိုကျွန်တော်တို့လိုပဲဝိညာဉ်အုပ်ချုပ်သူတယောက်လို့ထင်နေတယ်ဆိုပြီးခေါင်းဆောင်ကိုပြောနေခဲ့ပါတယ်။သူတို့စကားပြောနေကြစဉ်အီရှီကိုကလည်းကျွန်တော် Grand Fisher ကိုတတ်ပေးမယ်။ဒါပေမဲ့မင်းတို့အားလုံးဒီကဘာထက်ကထွက်သွားရမယ်လို့ပြောလာခဲ့ပါတယ်။ရူကီရွာရဲ့အကိုက Grand Fisher ဟာအလွန်စွမ်းအားကြီးပြီးအီရှီကိုသူ့ကိုတတ်နိုင်မှာမဟုတ်ဘဲနဲ့သူ့ရဲ့လက်ထဲမှာတင်တည်သွားမှာပဲဖြစ်ပါတယ်။ဒီလိုဆိုရင်တော့ရူကီရွာကလည်းသူမရဲ့စွမ်းအားတွေပြန်ယူနိုင်ပြီဆိုတော့တိနေတာကြောင့်သဘောတူပေးလိုက်ပါတယ်။အဲ့ဒီနောက်မှာဆိုရင်တော့အီရှီကိုနဲ့ရူကီရွာတို့လေ့ကျင့်ရေးကိုအပြင်းအထန်လုပ်နေကြပြီးသူ့အနေနဲ့ Grand Fisher ကိုဘယ်လိုမျိုးပဲဖြစ်တတ်ရမှာဖြစ်ကအရေးကြီးဆုံးကတော့သူ့ရဲ့တငယ်ချင်းရူကီရွာကိုကယ်တင်ရမှာဖြစ်တဲ့အတွက်ဒီတစ်ချိန်မှာဆိုရင်တော့သူလည်းပဲအတိအလဲစူးစမ်းနေရပါတယ်။ဒီနေရာမှာသူ့ရဲ့စွမ်းအားတွေကိုသူကိုယ်တိုင်သိရှိခဲ့ရပြီးထိရှုပ်နိုင်ဖို့ကအရေးကြီးပါတယ်။နောက်တစ်ခါမှဆိုရင်တော့အီရှီကိုရဲ့လေ့ကျင့်ရေးပြီးဆုံးသွားပြီဆိုတာကိုကျွန်တော်တို့တွေ့နေရပြီး Grand Fisher ကသူနဲ့တိုက်ခိုက်ဖို့လာနေခဲ့ပါပြီ။ရူကီရွာက Grand Fisher ရှိနေတာကိုခံစားမိပြီးတော့အီရှီကိုကိုဝိညာဉ်ထိရှုပ်သူအဖြစ်ပြောင်းလဲပေးလိုက်ပါတယ်။ Grand Fisher ကစက္ကအစမှာကျွန်တော်တို့တွေ့ခဲ့ရတဲ့ကောင်မလေးငယ်ပုံစံနဲ့ရောက်လာခဲ့ပါတယ်။အီရှီကိုဟာတောင်ဟုန်ထိုးပြေးဝင်သွားပြီးတော့ဓာရှီနဲ့သူ့ရဲ့လက်ကွင်းတွေကိုပိုင်းဖြတ်ပါတယ်။အီရှီကိုဟာနှလုံးတတဲ့ကိုထိုးတော့မဲ့အချိန်မှာမကောင်းဆိုးဝါးကြီးအထဲမှာသူ့ရဲ့အမေကိုမြင်လိုက်ရပြီးခဏလောက်တန့်သွားခဲ့ရပါတယ်။တကယ်တော့မကောင်းဆိုးဝါးကြီးကသူ့ကိုအမြင်နဲ့လဲစားနေတာပဲဖြစ်ပါတယ်။ရူကီရွာဟာသူ့ကိုစိတ်ကူးပုံရိပ်ထဲကဆွဲထုတ်လိုက်ပြီးတော့မကောင်းဆိုးဝါးကသူ့ရဲ့တကယ့်ပုံစံကိုပြန်ပြောင်းလာတာတွေ့နေရပါတယ်။အီရှီကိုကလည်းသူ့နဲ့စတင်တိုက်ခိုက်ပြီးတော့သူတို့တပ်ဖြတ်နေရင်းနဲ့မြို့ထဲကိုရောက်လာကြပါတယ်။မကောင်းဆိုးဝါးဟာသူ့ရဲ့လမ်းကြောင်းတစ်လျှောက်ကအရရာတိုင်းကိုဖျက်ဆီးပစ်ပါတယ်။အီရှီကိုကမကောင်းစွားကြီးကိုတတ်ဖို့အကောင်းဆုံးကြိုးစားပေမဲ့သူ့အတွက်အလုပ်ကိုခက်ခဲနေခဲ့ပါရီမကောင်းစွားကြီးကအီရှီကိုကိုတတ်တော့မယ့်အချိန်မှာမောပစ္စည်းတစ်ခုကသူ့ကိုကယ်တင်လိုက်ပါရီဒီအရာကတော့အီရှီကိုရဲ့အသက်ကိုကယ်တင်ပေးနေတဲ့အရာအီရှီဒါရဲ့မောများပဲဖြစ်ပါရီသူကအီရှီကိုကိုကယ်ပေးဖို့ဒီကိုရောက်လာခဲ့ပါရီအီရှီဒါဟာမကောင်းစွားကြီးကိုထက်ခါတိုက်ခိုက်ခဲ့တာကြောင့်အီရှီကိုအချိန်တချို့ရရှိသွားခဲ့ပါရီအဲ့ဒီနောက်အီရှီကိုကမကောင်းစွားကိုပြန်လည်တိုက်ခိုက်ပြီးမကောင်းစွားကြီးကလည်းအလွန်စိတ်တွေတိုလာခဲ့ပါတယ်။သူကသူ့ရဲ့ဒေါရာတွေကိုမုံတိုင်းတစ်ခုအဖြစ်ပြောင်းလဲလိုက်ပြီးတော့အီရှီကိုနဲ့အီရှီဒါတို့မြေပြင်အပေါ်လဲကျသွားကြပါတယ်။အီရှီကိုဟာဘတ်စကားတစ်စီးထဲကျသွားခဲ့ပြီးမကောင်းစွားကြီးကသူ့ကိုဘတ်စကားအထဲမှာချောင်းပိတ်ထားခဲ့ပါတယ်။ဒါပေမဲ့အီရှီဒါကမကောင်းစွားရဲ့မျက်လုံးတွေကိုမြားနဲ့ပြစ်လိုက်ပြီးမကောင်းစွားကဘတ်စကားတစ်စီးလုံးဖျက်ဆီးပြစ်လိုက်ပါတယ်။အီရှီကိုဟာဘတ်စကားအထဲကခုံထွက်လာခဲ့ပြီးမကောင်းစွားကြီးရဲ့ခေါင်းကိုဓာတ်နဲ့ထိုးလိုက်ကနောက်ဆုံးမှဆိုရင်တော့ Grand Fisher တေတွားခဲ့ရပါတယ်။ Rookie War ကအီရှီကိုကိုအဆင်ပြေတလားစွာပြေးကြည့်ခဲ့ပြီးတော့သူ့လုံးဝဘီကင်းတွေကသူရဲ့ mission ကိုနောက်ဆုံးမှတော့ပြီးမြောက်နိုင်ခဲ့တာကိုတီးခဲ့ရပါတယ်။ဒါပေမဲ့သူတို့ရဲ့အောင်ပွဲမခံနိုင်ခင်မှာပဲ Ramshi ကရောက်လာခဲ့ပါတယ်။ Rookie War ရဲ့အကူကလည်းရောက်လာခဲ့ပါတယ်။ Ramshi ကအီရှီဒါကိုနောက်ကနေဓာတ်နဲ့ထိုးလိုက်ပြီးတတ်ပြစ်လိုက်ပါတယ်။ Rookie War ရဲ့အကူကအခု Grand Fisher ဟာတည်သွားခဲ့ပြီးအကိုရီးယားမစ်ရှင်ကလည်းပြီးဆုံးသွားခဲ့ပြီးလူသားတယောက်နဲ့ဝိညာဉ်ထိရှုပ်သူတယောက်ကဘယ်တော့မှတငယ်ချင်းမဖြစ်နိုင်တာကြောင့်အခုမင်းဒီကောင်လေးကိုတတ်ပြီးတော့သူ့စီကနေမင်းရဲ့စွမ်းအားတွေပြန်ယူသင့်ပြီလို့ရူကီရွာကိုပြောပါရီအဲ့ဒီနောက် Ramshi နဲ့ Ishiko တို့စတင်တိုက်ခိုက်ကြပြီး Ramshi ကအလွန်စွမ်းအားကြီးတာကြောင့် Ishiko အနေနဲ့ခုခံရုံသာတတ်နိုင်ပါရီရုတ်တရက် Ishiko ကသူ့ကိုကန်လိုက်ပြီးတော့သူဟာအတော်ကလေးဒေါရထွက်သွားပါရီRamshi ဟာသူ့ရဲ့ဓာရှိကိုမောအစွမ်းနဲ့အကြီးကြီးဖြစ်အောင်ပြောင်းလဲလိုက်ပြီးတော့အီရှီကိုကိုဓာရှိနဲ့ပြစ်ကကားတစီးကိုလည်းတူစီပြစ်ချခဲ့ပါရီအဲ့ဒီကားကပောက်ကွဲသွားပြီးတော့အယယာတိုင်းကမီးဆွဲသွားခဲ့ပါရီRamshi ဟာ Rookie War ကိုတိုက်ခိုက်တော့မယ့်အချိန်မှာအန်အော်ဖို့ကောင်းစွာနေပြီးအီရှီကိုကသူမကိုကယ်တင်ဖို့ပြန်ထလာခဲ့ပါရီလူပိုင်းဟာသူ့ကိုမြင်လိုက်ရတဲ့အတွက်အန်အော်တွက်ခဲ့ပြီး Ramshi ဟာသူ့ကိုတိုက်ရဖို့ကလွယ်ကူတဲ့အလုပ်တစ်ခုမဟုတ်ဘူးဆိုတာကိုသဘောပေါက်လိုက်ပါရီနောက်ဆုံးမှဆိုတော့အီရှီကိုက Ramji ရဲ့ဓာရှိကိုပိုင်းဖြတ်လိုက်ပြီး Ramji ရဲ့စွမ်းအားတွေညော့နေသွားခဲ့ပါတယ်။ခေါင်းဆောင်ဟာ Ramji အေးနေနေတာကိုမြင်တဲ့အခါမှာတော့အီရှီကိုကိုကိုယ်တိုင်တိုက်ခိုက်ဖို့ရှေ့ကိုတိုးလာပါတယ်။သူကအီရှီကိုရဲ့ဓာရှိကိုသူ့ရဲ့လက်ရှောင်းနဲ့တားလိုက်ပြီးတော့တိုက်ခိုက်ပါတယ်။နောက်ဆုံးအနေနဲ့ခေါင်းဆောင်ကသူ့ရဲ့ဓာရှိကိုဖျက်ဆီးလိုက်ပြီးသူ့ရဲ့ခန္ဓာကိုယ်ကိုပိုင်းဖြတ်ပစ်လိုက်ပါတယ်။ဒါပေမဲ့အီရှီကိုဟာပြန်ရက်နိုင်နေစေဖြစ်တာကြောင့်ခေါင်းဆောင်ကလည်းသူ့ကိုတတ်ဖို့ပြင်လိုက်ပါတယ်။
ဒါပေမဲ့ရူကီရာကအီရှီကိုကိုကန်ထုတ်လိုက်ပြီးကာတစီဘေးလဲကျသွားခဲ့ပါတယ်။သူမကတူပြန်ထမလာအောင်တားလိုက်ပြီးတော့သူမရဲ့အကိုရှိမှဆဲရေးလိုက်ပါတယ်။ရူကီရာကသူမဆွမ်းအားတွေနဲ့အတူသူမရဲ့ကဘာကိုအတေရှာပြန်လာမှာပါဆိုပြီးအကိုဖြစ်တဲ့သူကိုဂတိပေးပါတယ်။အဲ့ဒီနောက်မှာဆိုတော့ရူကီရာကအီရှီကိုကိုဓာရှင်နဲ့ထိုးလိုက်ပြီးသူမရဲ့ဆွမ်းအားတွေကိုပြန်ယူလိုက်ပါတယ်။အရှိမလိုပဲအယယာတိုင်းကဖြူဖြူကြီးဖြစ်သွားခဲ့ပြီးတော့အီရှီကိုဟာသူ့ရဲ့အိယာအထဲမှာအိတ်နေတာကိုမြင်နေရပါတယ်။ရူကီရာကသူ့အသက်ဆက်ရှင်နေစီဖို့သူမရဲ့တေမင်းဆွမ်းအားကိုအတုံးပြုတ်လိုက်တာကြောင့်သူအသက်ရှင်နေနိုင်သေးတာပဲဖြစ်ပါတယ်။အီရှီကိုဟာသူ့ရဲ့ပုံမှန်ဘဝကိုစတင်ပြီးတော့ကျောင်းကိုတွားခဲ့ပါတယ်။ရူကီရာကလွဲ့ရင်တော့သူ့ရဲ့တငယ်ချင်းတွေအားလုံးရှိနေကြပြီးဘဒူးကမှလည်းသူမရဲ့အကြောင်းကိုမမတ်မိကြပါဘူး။ဒါပေမဲ့အီရှီကိုကတော့သူမကိုအရန်လွမ်းနေခဲ့ပါတယ်။အီရှီကိုကရူကီရာသူ့အတွက်ရေးပီးခဲ့တဲ့စကလုံးလေးတွေကိုဖတ်လိုက်ပြီးတော့ပြုံးလိုက်ပါတယ်။စကားကလည်းဒီမှာပဲအဆုံးသတ်သွားခဲ့ပါတယ်။ကြည့်ရှုပေးခဲ့ကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။